ဒီဘာဝနာတော်နှစ်2569ခုနှစ်လူတော်ဟာကောဇာတက္ကရေ2362ခုနှစ်ကဆုံးလာဇန်နှစ်ရက်နေ့ညခရစ်နှစ်2069ခုနှစ်လီလာပိုင်း28ရက်နေ့ညရံကုန်တိုင်းသာဂိတမြို့နယ်သုံးရံပြည်ရက်ကွက်မဟာဆွမ်းတော်ဓမ္မယော 28မြောက်မဟာဓမ္မပူဇာသဘင်ဝင်ဓမ္မဒနာလူရှင်များဖြစ်ကြသောနှစ်ဖက်သောမိဘများအမှုထားရွေးဦးမင်းမင်းဒေါ်ဆန်းဆန်းမိမိသားစုယံပြေခွန်နှင်းငါမတိစင်ကျင်းပပူဇော်၍အားလုံးသောတရားတော်မှာပေါင်းသူတော်ကောင်းတို့ပေါင်းစုညီညာစင်ကျင်းပပူဇော်အပ်သော ธรรมตะเพเวขอจาอัตโตอขွင့်อยีอมีเปโตเตยาโตปริตัยบาเตยาเนอขွင့်อยีเตยาโตเนาะถ้าอย่างอขွင့်อยีเตยาโตก็มโหจามีมนาจามีมาเตยาโตยะปัญญ์ชินဖြစ်တော်မူသောသုံးလောကထွတ်ထား တပည့်မျိုးမြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်လိုက်ကြရအောင်ခေတ္တခဏညီသက်စွာနေထိုင်ရပြီးတော့လက်အိုလေးတွေချီးမျက်လွှာလေးတွေချရွတ်ပတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင် ဤနောဝအနန္တဘံသောတာယောဤမြှွေဝေထိန်ဝင်ဝေလာမင်းကြီးတမယဤယောဝေကောလာပါသောမျက်နာတော်အပြင်လဲစီတော်မူပါ၏သာသောသမင်တံတရားကြောင့်ခိုင်ထုံထိုင်တိုင်းနှင့်
Thank you.
อควญอยีเด้ฮล่ะอควญอยีเตียรอสรบริตัยมีมีรอยาเดอควญอยีนี่กูยาเนมามติมาสูลุตติกีเดเตียรีตะบုတ်บาเวฮล่ะสาจายาอ๋อมาคณวิราติธาคณาดีดาหิโตสะรี ตกติวายมิยาถาคโนปฏิปาฏิโตมาวคณวิราติธาคณาดีดาหิโตสะรีตกติวายมิยาถาคโนปฏิปาฏิโตเอกวินปริตะ4ชิตาชิตะมิโร โดมิเตชิตาชิตะมิโตติขณะเตนโกไรยะนิเดอควินยีกองนิโกมาวิราติธะมะล้วยจะมะโชจะละมะลุจะบาสีกงเลขณะดีดาอควินยีกองนิโกล้วยจะโชจะละล้วตวาจะเดปุคคโตติ သောဇရီသောစန္ဒီနောင်ဒပူပံဖြစ်ကြရတတ်ပါ၏ခနောကဗျာမိတ်တော်မူလိုက်တဲ့အခွင့်အရေးကောင်းဆိုတဲ့စကားသည်ပฏิပါတိတော်သင်တို့ရဲ့လက်ကံလီမှာကြာရောက်လို့နေပါ၏သတ္တမထိုကြောင့်ဒုံမီသင်သူတော်ကောင်းအပေါင်းတို့သည် သကတိဝါမိမိရဲ့ဒီဘဝကြိုးစည်းဝါနဲ့ဘဝသန္တရာကြိုးစည်းဝါကိုလည်းကောင်းပရတိဝါသူတော်ဘာရဲ့ဒီဘဝကြိုးစည်းဝါနဲ့ဘဝသန္တရာကြိုးစည်းဝါကိုလည်းကောင်းဝါယမိယာဌာနိတိုင်းနိတိုင်းအချိန်တိုင်းမှာကောင်းစွာမသွေးကြိုးစား၍အထောက်အပ်ပါ ဘုန်းတော်သောဘာသခင်ဘုရားရှင်ကိုယ်တော်မြတ်ကအာလုံသောတတဝါတွေအတွက်မိန့်တော်မူခဲ့ပါတယ်ဒီကတာလေးကိုတပိုင်းချင်းဦးဇင်းတို့မြတ်မှာပြန်ပြပါမယ်နံပါတ်1အပိုက်ကလေးကမာဝခဏဝိရာဒိတာခြေသာခြေသမီးတို့သင်ခြေသာခြေသမီးတို့သည် သင်တို့ကိုယ်တိုင်ရနေတဲ့အခွင့်အရေးကောင်းနေကိုမလွဲကြပါစေနဲ့မချော်ကြပါစေနဲ့လက်မလွတ်ကြပါစေနဲ့တင်တို့ရနေတဲ့အခွင့်အရေးကောင်းနေကိုလက်မလွတ်ကြစေနဲ့တဲ့ဘာသူမိတ်တဲ့စကားလဲသင်တို့ရနေတဲ့အခွင့်အရေးကောင်းနေကိုလက်မလွတ်ကြပါစေနဲ့ အခွင့်အရေးကောင်းတွေကိုလက်လွတ်သွားရင်ဘာဖြစ်မလဲခန္ဓာတိတာဟိသောစရိအင်းကဗျာမိတ်တဲ့စကားကိုမလိုက်နာဘဲနဲ့အခွင့်အရေးကောင်းတွေကိုလွဲကြချောကြလက်လွတ်သွားကြမယ်ဆိုရင်တော့အဲ့ဒီအခွင့်အရေးတွေကိုလက်လွတ်လွဲချောကြတဲ့ပုဂ္ဂိုလ်တို့သည်နောင်တပူပံဖြစ်ရတတ်ပါ၏ အခွင့်အရေးကောင်းနေများလွဲသွားပြီးလက်လွတ်သွားပြီးဆိုရင်နောင်တဖြစ်ရတတ်တယ်တဲ့ပရိသတ်အခွင့်အရေးတွေလွတ်သားရင်ဘာဖြစ်လဲဟောဒီလောကကြီးမှာကိုယ်ကိုယ်ကိုပြန်ပြီးတော့ဆင်ញံသုံးသက်ကြီးစားမှာတခါတခါများရသိရတတ်တဲ့ပညာကြီးအခွင့်အရေးတွေမရနိုင်ရင် ญาติอานาอควินยีนี่เล็ดลุตั้วบีโซเรอะคามาฮางาญัดลุมะลุไลมิลุโซเรคณะคณะเปียวเนียะเดนองดะอุปันเนอะตันฮากุกุโกนิ่ษะลุคัมมะเนียะโกลาเปรไตอควินยีกองนี่โกมะปิゅไลมิบุโซยิงอควินยีกองนี่โกมะเปียวไลมิบุโซยิง
Eri ajao ni dwi bido nao da puvam piya da babi ii. Nao da ri palao be ya ya brindai. Eri akwe yiri ga piyan yu lo ya nai niya la. Maya nai no babu re da jao. Akwe yi zora mimi piyasa ka ya nire achin lima. Ya nire akai lima ya ao mayu ye no. In Nanda Sura Kozi Kozi Pijaya Mavave. No? Taya Miaswa Vayaga, a Kui Gangu, Tendo, Lamelo Sine, a Kui Gangu, Lalo Twain, Tendo, Nanda Yada De Lo, Tendo Mubare. Hala? Hazo Miaswa Vaya, Mino Mure, a Kui Gang Zodaga, Belo, a Kui Gang Nile. Kano? Nāvaya mīno mūlaite akhuīgāng ni sūrā Padī pādī tō Nīnūye lērākāng lī māvē Chāyāo lū nīvābī ī Hē nāvaya pyo nīte akhuī sūrā Awejī mā mahu bhūrē Nīnū lērākāng lī māvē Sī nīte dē How lā? Prēnāy akhuīgāng sūrā kā Bēmā sī nīle Let a gangly ma si ni re re. Let a gangly sugrega bredae. Piso bala, a deila, a nagala. Ha, dobre da todavi. Hala. A queen on zora, piso bandere, a chaini, a queen on mave. Piso bandi na ya be me. Hoi piso bandere, a chaini ma dobre da. Mimi ya ya me, yu ya me, akwen ye go, yu da ye, eri bogo, akwen ye go, ya ao, yu da de bogo. Hoi la? Ya uze no ba jao, di de ya li ne, di ni ya ma, ho be de le, so ye, ako, ne u ka la, ache me, si ba de de. Hoi la? Ne de gura rao, sangaya je bi la. Maki de bu, hoi la? Tayang alono do da gharama bong du da gao ni. Dane gounai, dane gounai ma. Go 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 piyam biro o. Sinyin jijame soyen. Dane gounai, gounai, dane jima dwa gula. Dane jirai, jirai ha. Bredai o la da la, piyo la da la. Tiya wo ni la da la, tiya wo we dwa da la. Ni la de da jau. Tani kwe dine do takhaku, Miliyo ga tibu mathen laipane, Ni kwe ra ajimya yin pien kwe, Dine wa dachin twaya me tamaya bu. Tani kwe rain ha, Tanya mo chow dain tibu tiye kumadwa bula. Eto tibu yadi ha, twa lai do bredai, Yadda ni la nagari ni ni paung lai do akhu, กระท่อมต้องอย่าเช่าเสกคนคู่เนี่ยสระกงตัวบีละยังนี่สระกงตัวบีเนี่ยกระท่อมต้องอย่าเช่าเสกคนคู่เนี่ยกูเย็นเนี่ยด้วยเย็นแต่เนี่ยมาอย่าบ้างต้องจะต้องอย่าเช่าเสกง่ายสิเมย์ถ้าอย่างต้องอย่าเช่าเสกง่ายนี่กูได้มาดีเนี่ยว่ากูจะเชิงตัวจะอย่ารอเมย์ทุบเรื่องดีบุนีลาดาบะเบย์เข้าละ ที่เราโกโก้ตีโบนีลาบีส่วนเนี่ยมัดดีกันมาเส้นสายคุยยาเลยโกโก้ตรงใจจีนะตีโบนีลาเรงาอัดวัดแต่เนี่ยกงตัวบีกงล้นตัวเรตแต่เนี่ยมังาอัดวัดฐานาเรบลาวยาไลบีเนี่ยตีลาเรบลาวเจ้าตัวบีเนี่ยบ่าวนาเรบลาวปัวเก็บบีบีเนี่ยเส้นเย็บบุไม่ก้าวมือเส้นเย็บไม่ปริดาเนาะ ความเชื่อเนี่ยแต่เนี่ยกูได้มาอุเรนโอ้ก็เนี่ยห้องนั้นเนี่ยเด็กพี่น้องนั้นพี่น้องนั้นมาเอรีโลเซนเจมูไม่ใช่ฮาริพเชลาเดเล่ส่วนเนี่ยอดีตนั้นอาการมียาอดีตก็โดนเรื่องพี่น้องว่าเด็กเด็กสิ่งที่พี่บอกนั่นลูกยาสวาบียาก็ไม่ได้เด็กอดีตนั้นอาการมียาไม่รู้อดีตกูพี่น้องพี่น้องด้วยมันนี่เนี่ยรู้ อดีตโซดาบริได้เปลี่ยนอยู่โนยาเดียละ
ကတောင်းတော့ရကြောက်သက်ခုနှစ်ခုနေ့နောက်ပိုင်းနှစ်ဒီပြန်ယူလို့မရတော့ပါဘူးမိမိကြံခဲ့တဲ့အသက်တည်းရဲ့နောက်ပိုင်းနှစ်ဒီပြန်ခေါ်လို့မရတော့ပါဘူးတဲ့မိမိဒီအချင်းတိုင်းရောက်နေတဲ့အသက်အတွင်းမှာကိုကိုကိုပြန်တွေးလိုက်တဲ့အခါကျတော့မနေတဲ့မဖြစ်တဲ့ရင်နောင်တဘူးပါဖြစ်ရတတ်ပါတယ်။ဩပရိသတ်တစ်ခါတစ်ခါမြန် ကိုပြုမယ်လို့စိတ်ကူးထားတဲ့ဒါနကုသိုလ်လေးမလူလိုက်ရရင်ကိုသောက်တည်မယ်လို့စိတ်ကူးထားတဲ့သီလကုသိုလ်လေးမရနိုင်ရင်ကိုတရားအားထုတ်မယ်လို့စိတ်ကူးထားတဲ့အကြံစီလေးဟာအမထုတ်ဖြစ်ပရိသတ်စိတ်ထဲမှာတွေးပြီးတော့စိတ်မကောင်းမဖြစ်ရဘူးလား။ဟောအော်ဒီလောကမှာရှိကြတဲ့လူသားအလုံးတို့သည်မပြူလိုက်ရတဲ့ကုသိုလ်တွေအကြောင်းနဲ့တွေးပြီးတော့ ကုံသွားတဲ့အချိန်ကြီးအတွက်နောင်တရီပူပန်ရတတ်ပါတယ်မပြုတ်လိုက်ရတဲ့ကုသိုလ်တွေအတွက်နောင်တဖြစ်ရတယ်လို့ပြုခဲ့မိတဲ့အကုသိုလ်တွေအကြောင်းတွေးလိုက်ပြန်တော့လေနောင်တရီပြန်ပြီးတော့ဖြစ်ရပြန်ပါတယ်တခါတခါမှာကိုပြုတ်ပြီးတဲ့အကုသိုလ်တွေအကြောင်းတွေးလိုက်ရောပြိတ္တရေထိလံပြီးတော့နောင်တရီမဖြစ်ရဘူးလားဖြစ်ရတယ်။ ဒါဆိုရင်ပရိသတ်ရေမပြုခဲ့ရတဲ့ကုသိုလ်တွေကလည်အချိန်ကြီးကုန်လွန်ခဲ့ပါပြီပြုခဲ့ပြီးတဲ့အကုသိုလ်တွေကလည်းပြုခဲ့ပြီးပြီဖြစ်တဲ့အတွက်ကြောင့်ဘယ်တော့မှပြောင်းလဲလို့မရတော့ပါဘူး။အတိတ်ကိုပြန်တွေးရင်ပရိသတ်ရေယဉ်လေးစရာတွေဆိုတာကုန်ဆုံးပါမလား။ဒါကြောင့်မြတ်စွာဘုရားကအတ္တနာအဂမေယတဲ့ မင်းတို့အတိတ်အကြောင်းကိုပြန်တွေးမနေနဲ့ပြန်ပြင်လို့မရတော့ဘူးတဲ့။ညာလေးရလား။အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေတည်ပြီးဖြစ်နေတဲ့အဇာတသမင်းတရား။အဇာတသမင်းကြီးလေးတခါလေသူ့ရဲ့ဖခင်သောတာပန်ပုဂ္ဂိုလ်ကြီးကိုသတ်ခဲ့မိတဲ့နောင်သားကလေအမြဲတမ်းအမြဲတမ်းသူ့ကိုနှိပ်စက်နေလိုက်တာ။ ညာအိယာဝီအိဝင်အိယာနဲ့ဝင်ပြီဆိုရင်တော့ပြိတ္တယခန္ဓာလေးမိကနေပြောင်းမယ်လှုပ်လိုက်တာနဲ့တခါနဲ့ဟာချွေးပြီးချွေးပေါက်တွေပြန်ပြီးတော့လန့်နိုးရတယ်။ဘာဖြစ်လို့လဲမင်းကြီးလို့မေးလိုက်ရင်လူတရာကနေပြီးတော့သူ့ကိုလှန်တရာကင်ပြီးတော့မင်းအဖေကိုတတ်တဲ့လူမိုက်မင်းကိုငါတို့ပြန်ပြီးတော့တတ်မယ်ဆိုပြီးတော့လှန်တရာနဲ့သူ့ကိုလာပြီးတော့ ချင်းရွယ်ပြီးတော့ကျင်းဝါနေတယ်လို့စိတ်ထဲမှာခံစားရလို့။ကဲပရိသတ်အတိတ်ကအကြောင်းတွေပြန်တွေးတိုင်းမှာအဇာတသက်မင်းရဲ့နှလုံးသားဟာပူမလားအေးမလား။ချင်းရဲ့မလားချမ်းသာမလား။ဒီတော့အတိတ်ဆိုတာကုန်လုံးခဲ့ပြီ။တားလိုက်မိတဲ့ဘာခင်ကြီးကလည်းနှဲ့ရွာဆန်သွားပြီ။ပြုခဲ့မိတဲ့အကုသိုလ်ကံကြီးကလည်းပရိသတ်ရဲ့ပြန်ပြင်လို့မရနိုင်တော့ပါဘူး။ ဒါကြောင့်နှစ်ဟောင်းကုန်တိုင်းမှာအတိတ်ကအကြောင်းတွေတွေးပြီးရင်ပူဆွေးနေပဲအစားနောင်တရနေပဲအစားပြစ်စုံပန်တဲ့တယ်မှာငါဘာလို့မလဲဆိုတာစဉ်းစားဖို့မကောင်းဘူးလား။ရေစုံပန်တဲ့တဲ့အချိန်လေးဒီတန်ဖို့ရှိတဲ့အချိန်မှာပဲဒါကြောင့်အတ္တနာအာဂမေယအတိတ်ကိုလည်းပြန်ပြီးတော့တွေးလို့နောင်တရဖြစ်မနေပါနဲ့။ နာပတိကင်ခေအနာဂတံမရောက်သေးတဲ့အနာဂတ်ကိုလည်းကြိုတွေးပြီးတော့ဥပါနာရီဆင်းရဲတာတွေပျော်ရွှင်တာတွေစိတ်ထဲမှာအောင့်မိတ်မနေပါနဲ့။အနာဂတ်ဆိုတာဒီနေ့နဲ့မနက်ပြန်မပြောပါနဲ့ဒီနာရီနဲ့နောက်နာရီတောင်ပြောလို့ရရဲ့ပရိသတ်ရဲ့အခုနာရီမှာသက်ရှင်နေပေမဲ့ဘုရားရှင်တော်မြတ်မိတ်တော်မူလိုက်တာက ကွေးသောလက်မဆမီဆန်သောလက်မကွေးမီအချိန်မရွေးမသေးနိုင်ဘူးလားမသေးနိုင်တော့မနက်ဖန်ဆိုတာကိုကြိုတွင်းပြီးတော့မနက်ဖန်မှာဒါနာပြုမယ်မနက်ဖန်မှာသီလစောင့်တည်မယ်မနက်ဖန်မှာဘာဝနာပွားများမယ်မနက်ဖန်မှာတရားနာကြမယ်လို့ကြိုတွင်းနေပရိသတ်ရေတေချာပါမလားဒါကြောင့်မြတ်စွာဘုရားမိတ်တော်မူလိုက်တာက ခန္ဓာငါဘုရားမိတ်တော်မူလိုက်တဲ့အခွင့်အရေးကောင်းဆိုတာပฏิပါတိတော့အတိတ်မှလည်းကျန်လို့မနေခဲ့ပါဘူး
ပြေစုံပန်တဲ့တဲ့အချိန်လေးဒီငါဘုရားမိတ်နဲ့အခွင့်အရေးကောင်းပါပဲတိတ်တရရေပြေစုံပန်တဲ့တဲ့ဒီဟာလေအခွင့်အရေးကောင်းကဲဒီကရမှန်လားမမှန်လားဆိုတာဒုပရိသစဉ်းစားကြည့်အလုံးသောဒုရကရမှာပေါင်းသူတော်ကောင်းနေအခုအသက်ရှင်ခွင့်ရမနေဘူးလား အသက်ရှင်ခွင့်ရနေတဲ့ပုဂ္ဂိုလ်ချင်းအတူတူပြိဿရေတရားနာနိုင်ဖို့ရခန္ဓာကိုယ်မှာထူနိုင်ထနိုင်သွားနိုင်လာနိုင်တဲ့စွမ်းအားတွေကျန်မာရေးတွေမပြည့်စုံရင်ရောတရားနာလို့ရပါမလားခန္ဓာကိုယ်မှာထူနိုင်ထနိုင်သွားနိုင်လာနိုင်တဲ့ကျန်မာရေးတွေဘလောက်ကောင်းကောင်း တတိဆိုတဲ့တရားကမကောင်းရင်ဟောတဲ့တရားတွေခေါ်တာခေါ်နေတယ်နာရင်နဲ့မိနေမယ်ဆိုရင်ရောပရိသတ်ရဲ့နာတဲ့တရားတွေတန်ဖို့ကြံပါမလားဒီတော့သာသနာတော်မြတ်ကြီးနဲ့တွေ့ပြီးတော့တတိလဲကောင်းနေတယ်ကျမ်းမာရေးလဲကောင်းနေတယ်ဟာဟောလိုက်တဲ့တရားတွေကိုလဲအိမ်မှာလဲနာနိုင်တယ်နာပြီးတော့လဲနာနိုင်တယ်ဆိုတဲ့အခွင့်အရေးကောင်းဟာဒီတဲ့ကောင်းတဲ့အခွင့်အရေးတို့ပရိသတ် ญาติอาจารย์ชื่อว่าอมเอดาจังอควินยีกองอควินยีกองโซราปฏิปาติโตอคุตีจาได้เฉิงแท้เฮหามาตีจาได้โซราไม่ใช่บ่ฮู้ล่ะอาลุโตโดระกะระมาบ่าวตุรกองนี่ญัมมาณีได้ตะดีกองนี่ได้อัตถ์ศีลเว้ยะณีได้ทานนารอเมจี้อตวินมาหลุผิดณีได้ အေးအဲ့ဒီလိုအကြောင်းကောင်းနေဆုံးပြီးတော့ဒီလူဘဝမှာအသက်ရှင်ခွင့်ရနေတဲ့နာရီတိုင်းမိနစ်တိုင်းဒီအခွင့်အရေးကောင်းကိုရနေတာပါပဲဒီတော့ကိုကိုကိုအခွင့်အရေးကောင်းကြီးရနေတာကိုရမှန်သိရလားဟုတ်တယ်မို့လားတခါတခါကျရင်ဟာကိုဟာကိုပေါ့ပေါ့နေပေါ့ပေါ့စားတဲ့အစားကိုကိုကိုအခွင့်အရေးကောင်းကိုရလို့ရနေမှန်းတော့မသိဖြစ်တတ်ပါလေ ဟုတ်လားဒါကြောင့်အလုံးစုံတို့တရားဓမ္မပေါ်သူတော်ကောင်းလေးနေဟောင်းကအကြောင်းနေအတိဟောင်းကအကြောင်းနေလေတွေးမနေပါနဲ့တော့မယောင်သေးတဲ့အနာဂတ်ကိုလည်းကြိုပြီးတော့စီမံငင်းနေချမနေပါနဲ့တော့တဲ့ရေစောပန်းအသက်ရှင်ခွင့်ရနေတဲ့အချိန်တတိကောင်းကောင်းနဲ့အသက်ရှင်ခွင့်ရနေတဲ့အချိန် ခန္ဓာကိုယ်ကြံ့ကြံ့မာမာနဲ့အသက်ရှင်ခွင့်ရနေတဲ့အချိန်နဲ့ဟောဒီအကြောင်းကောင်းနေပေါင်းပြီးတော့အသက်ရှင်ခွင့်ရနေတဲ့အချိန်နေသည်အခွင့်အရေးကောင်းကိုရနေတာပါပဲဟုတ်လားကဲဒုပရိသတ်နည်းနည်းလေးစဉ်းစားကြည့်လိုက်အာလောသောဒုပရိသတ်ကဟောဒီနေရာမှာအသက်ရှင်ခွင့်ရလို့တရားနာနိုင်နေခဲ့တချို့အိမ်တွေမှာ မသေးတော်လည်းပဲအိရာထဲမှာနေနေတဲ့ယောဂဝေဒနာနှိမ့်ဆက်ခံနေရတဲ့ပုံကိုယ်တွေပြိဿပြစ်စုံပံမှာအခွင့်အရေးကောင်းကိုရရတာမြင်ရဘူးတချို့ကသေတော့မသေးသေးဘူးပြိဿကြီးကျမ်းမာကြီးမသွားနိုင်မလာနိုင်လို့တရားမနာရဘူးတချို့ကြတော့ကျမ်းမာကြီးတော့ကောင်းနေသတိတွေချွတ်ချောနေတဲ့အတွက်ကြောင့်တရားတွေကိုမမှတ်နိုင်တော့ဘူးဟုတ်တယ်မို့လား ဒါကြောင့်တရားနာတာတရားအားထုတ်တာဌာနပြုတာသီလဆောက်တည်တာဘာဝနာပွားများတာကောင်းမှုလုပ်ငန်းကိုလုပ်သမျှအရာအလုံးဟာပြိဿရေကျမ်းမာရေးကောင်းမှုတတိကောင်းမှုသာသနာတော်တွင်မှာအသက်ရှင်ဖို့ဆိုတဲ့အခွင့်အရေးကောင်းနေမပေါင်းမိရင်ရပါမလားဒါကြောင့်ဒုရဂရမဘောင်သူတော်ကောင်းနေအခု အခွင့်အရေးအကောင်းကိုရနေသလားအခွင့်အရေးမကောင်းကိုရနေသလားကဲဌာနပြုခြင်းနဲ့လွယ်လွယ်လေးပြုလို့မရဘူးလားမလို့ဓမ္မပူဇာလှူမလားလှူလို့ရတယ်အားမရဘူးပါလာတဲ့လက်ကောက်တွေဆွဲချိုးတွေလက်စွပ်တွေချွတ်လှူမလားရတယ်ဒီတဲ့ကောင်းတဲ့အခွင့်အရေးရှိအောင်မလားကဲပရိသတ်နာယီဆိုတာတော့ပြောလို့ရရဲ့လား ခုအခွင့်အရေးကိုပြောပြီးပြီလေလှူဖို့ရရဲ့ကြီးမဆုံးဖြတ်ရဘူးလားဟမ်ပိဿစဉ်းစားတော့ဒါနာပြုခြင်းနဲ့အသက်ရှင်ခွင့်ရမှတတိကောင်းမှဇမ္မာကြီးကောင်းမှသာသနာတော်မြတ်ကြီးနဲ့ဂျုံမှမြန်မြန်ကြီးလှုပ်လိုက်မှအခွင့်အရေးဆိုတာရတာဟုတ်လား
ဟောဦးဇင်းတို့ရည်စရာပြောတာပါမြန်မာနိုင်ငံမှာဒါနာကောင်းမှုတစ်ခုပြုခြင်းနေဆိုရင်ခက်ခဲသလားသာသနာထွန်းကားနေတဲ့ဒီနိုင်ငံကြီးမှာသံဃာနဲ့ပတ်သက်တဲ့ဒါနာပြုမလားတရားနဲ့ပတ်သက်တဲ့ဒါနာပြုမလားစီတီနဲ့ပတ်သက်တဲ့ဒါနာပြုမလားကျောင်းနဲ့ပတ်သက်တဲ့ဒါနာပြုမလားပရိသတ်ရေမလွယ်ဘူးလားလွယ်တော်လည်းပဲပရိသတ်ရေအခွင့်အရေးဆိုတာက ရအောင်ထုတ်မလူဘူးဆိုရင်အဲ့ဒီဒါနာကုသိုလ်ဟာရပါမလားမရဘူးပရိသတ်စဉ်းစားတော့အကြောင်းကောင်းလေးဘယ်လောက်ပဲဆုံဆုံးဟောဒီအကြောင်းကောင်းအခွင့်အရေးကောင်းနေဆုံးမဆုံးညာတော့လေရအောင်မယူတဲ့ပုဂ္ဂိုလ်အတွက်ဌာနဆိုတဲ့ကုသိုလ်လေးတစ်ခုတောင်မှရဖို့မလွယ်နိုင်ပါဘူးရဖို့လွယ်ရဲ့လားပရိသတ်စဉ်းစားကြည့်အိမ်မှာ ကိုယ့်ဟာကိုယ်အိမ်မှာနေနေတာပဲเนาะအချိန်တိုင်းရင်ဆွမ်းခံကြွားတဲ့ကိုတော်ဟာကြွမလာဘူးလားကဲမမန်လေးကိုယ့်ဟာကိုယ်နေကြီးဆွမ်းခံကြွားတဲ့ဘုန်းကြီးကိုကြွားတိုင်းကြွားတိုင်းဆုံးဦးဆုံးပြားကိုမိအောင်လောင်းတာလူတိုင်းလောင်းနိုင်သလားအမလီပရိသတ်ကြီးဒီခေတ်ထဲမှာတော်တော်ခက်တယ်ကိုတော်တွေနဲ့ဆွမ်းခံတာကြွားနေရတာအိမ်တကားပိတ်ထားလို့ပြန်လှည့်ရတဲ့အိမ်နဲ့ အိမ်မော်ဒီနဲ့ပြန်ရတဲ့အိမ်နဲ့ရာလုံးနဲ့ပြန်ရတဲ့အိမ်နဲ့တရားလုံးနဲ့ပြန်ရတဲ့အိမ်နဲ့ပရိသတ်ကြီးအခွင့်အရေးကောင်းကြီးကဒီကြက်ကောင်းတာရှိအောင်မလားအလူခံတဲ့ကိုယ်တော်ကအိမ်မော်ဒီကြွလာကိုကစိန်လူရတာလည်းမဟုတ်ဘူးရွှေလူရတာလည်းမဟုတ်ဘူးငွေလူရတာလည်းမဟုတ်ဘူးကိုစားမဲ့ခမင်းအိုးတွေကခမင်းကိုစားမဲ့ဟင်းအိုးတွေကဟင်းလေးကိုသဇွန်းသာတစ်ခွက်သာလေးလှူတာတောင်မှ အဲ့ဒီအခွင့်အရေးကိုရအောင်မယူဘူးဆိုရင်ကဲပရိသတ်ကိုယ့်အတွက်အခွင့်အရေးကောင်းကြီးကလွတ်မသွားဘူးလားကဲပရိသတ်စဉ်းစားတော့ဦးဇင်းဟောတာမှားသလားအိမ်မှာအလူကံပုံကတော့ကြွနေပါရဲ့အလူကံကိုယ်တော်ကတကားပိတ်လို့ပြန်ကြွရမယ်ဆိုရင်အေးတကားတကားမတွေကလည်းကုသိုလ်ရမယ်အရေးအခွင့်အရေးကြီးလွတ်သွားပြီ ဟိုကတော့ခင်ဗျားလေဒီအိမ်အကိုပြီးတော့ကြွလာတဲ့ဟင်းတစ်ခွက်လွတ်သွားပြန်ပြီ။ဘုန်းကြီးကလည်းအခွင့်အရေးတစ်ခုလွတ်မသွားဘူးလား။ကျုပ်လေးကျောင်းမှာဝင်လေးတွေဆွမ်းခံကြွလာရင်ဟဲ့သားလောင်းမင်းသမီးလေးလှက်စမ်းဆွေးကွက်လေးတွေလှက်ကြည့်အထင်းကလှက်ကြည့်တော့ဂလုတ်ဂလုတ်ဂလုတ်လုံးနဲ့ဟာဟင်းလေးဘာကြော်နေလဲမချောက်ကြော်နေလားလှက်ကြည့်တယ်နဘယ်ဖျက်ခဲလေးကြီးခင်းဟာ မင်းတကမာရီရလဲကွာဆောင်းဆောင်မစားဘူးထင်ရခဲလေးကထွက်လာပြီဆိုခဲခဲခဲနောက်တစ်ခွက်လက်စားအာရပါရနဲ့လက်ဂလုတ်ဂလုတ်ဂလုတ်ကြီးပြန်ပြီဂလုတ်ဂလုတ်လက်ကြီးပါဘာကြားလုံးသုံးလုံးဟဲ့ဆွေးကွက်နှစ်ခွက်လာလိုက်တာထင်ရခဲနဲ့ကြားလုံးပဲပါပြီးတော့ဟောဘာပဲပြောပြောကြံတဲ့အိမ်ကြီးကတော့ဟင်းကောင်းတွေလောင်းတဲ့တဲ့အောက်ကခွက်လက်လိုက်စမ်းတော့လက်လိုက်တာဟာနာရမီဂလုတ်ဂလုတ်ဂလုတ်
ပြတ်ဥတော်အသိဉာဏ်လိုက်တဲ့ဖြစ်ရောက်နေပြီဟုတ်လားအဲ့တော့ကျုပ်ကဟာမင်းတကမာရီရလဲကွာဟင်းကွက်သုံးကွက်လာတာတခွက်ကဆင်းရက်တခွက်ကတရားလုံးတခွက်ကကြောက်အစိသူတို့ကသမင်းနေဟင်းနေချက်များမစားကြဘူးလားစားတော့စားတယ်ဗျာတဲ့တပည့်တော်တို့ဆုံးလုံးတဲ့အချိန်သူတို့ကဟင်းမချက်ရသေးဘူးဟေးဒီအချိန်မှမချက်နေဘယ်အချိန်ချက်ဖြစ်လို့လဲမအားကြလို့လား မဟုတ်ဘူးဆရာတော်တဲ့နံပါတ်3ရှာနေကြလို့သမင်းစားကနေအတွက်နံပါတ်3ရှာလိုက်တာကျောင်းကဘုန်းကြီးကသမင်းစားဆရာဟင်းမပါတော့ကဲဒါဆိုရင်ကျွတ်တော်ကနောက်ပိုင်းကြရင်လေကလေးတွေဆုံးခံသွားရင်ကျောင်းမှာမီးမွေးစီတဲ့ဦးတဲ့ပြီးရင်ဇုံးတဲ့ကံကြီးစောင့်နေရမယ်သဘောရှိတယ်ကိုင်းနေရလာတဲ့ကျောင်းအစိကိုကကြော်ပြီးတော့ကလေးတွေပြန်ကြွေးရမှာအဲ့တော့ပြိဿစဉ်းစားတော့အခွင့်အရေးဆိုတာက တဲ့တဲ့ရနေပါလျက်ကင်းနဲ့မယူလိုက်ဘူးဆိုရင်ကိုယ့်အတွက်မဆုံးရှုံးဘူးလားဆုံးရှုံးတယ်ဒါကြောင့်မိမိတို့လူတဲ့ဒါနာကောင်းမှုသည်နေရာများတာမစင်စားပါနဲ့ပဒါနာထဲမှာနေရာများတာဆိုတာမပါပါဘူးလူရန်တန်ရန်ထက်တန်တဲ့ဒါနာနဲ့ငပြောသည်တလုံးဆွင်တစ်ခွက်အချိုးဝဲလေးတစ်ခွက်ကိုလှူလိုက်ပါစေအဲ့ဒီဒါနာတရားရဲ့ကောင်းကျိုးကကိုယ့်အတွက် မတည်ခင်အချိန်လေးမှာအခွင့်အရေးကောင်းကိုရနေတာပါပဲဟုတ်တယ်မို့လားကဲစဉ်းစားကြည့်လေဒီနေ့မနက်ဘာမပြောနဲ့ဒီနေ့နောက်နေ့တော့ပြောလို့ရရဲ့
อ่ากูอย่าได้มาโดปริตะญีญีย่ะเดมะตีดอเลยเวมะตียงยอกะขันซาบิไอ้ย่ะเดมาปะละละเลนี่เดลูเดียวไม่ใช่ปูล่ะกูเดนี่คณะคณะซี้ยงนี่มาต้องๆไปแล้วปริยุบไปย่ะเดบาพี่โหลเลยอ๋อจ้ํามาเยก้องหมู่ยุย่ะเดลูอ่ะเน้เดตีกานี้เซเซเสียรอเยเดตะติอายุนี้ก้องหมู่ไปยุบไปอลูลีลาขันมาอู้ซอโอเคอลูขันย่ะเดบุงญีอ่ะสิทธิ์ช้ําตาบามะล่ะ ပရိသေမိသားစုတွေကစိတ်ထဲမှာမိမိရဲ့ဘာသာတရားရဲ့ယုံကြည်မှုကြောင့်လုံရပြီမယ်လူတဲ့ပုဂ္ဂိုလ်ကမျက်ဖြူနာနေပြီတတိမကောင်းတော့ဘူးဆိုရင်ဒီကောင်းမှုသူအာယုံပြုတ်နိုင်တဲ့ဆုံးအောင်တော့ပရိသေတတိတစ်ချက်မဝင်မဲနဲ့ပြုလို့ရပါမလားသင်္သာတော့ပရိသေတတိလည်းမကောင်းမှုယုတ်တရားကလည်းမဟာနိုင်တော့ဘူးအဲ့ရတဲ့လဲနေရပြီဆိုရင်တဲ့အဲ့ဒီအခါကျမှ ปูปายะเดนองดาริဖြစ်တဲ့တယ်အဲ့ဒီအချိန်ညမှာသင်္ကန်းလူခြင်းနာလိုလိုကြောင်းလူခြင်းနာလိုလိုပရိသတ်ရေနောင်နာတွေမရရဘူးလားကိုလူတဲ့အလူတော်ရေသက်ခွက်ကိုယ်တိုင်မချနိုင်တော့တဲ့ဘဝရောက်ရင်ရှင်ထဲမှာပူမလားအေးမလားစိတ်တွေဘလောက်ခံစားလဲရမလဲပရိသတ်ဩဩကြည်သာငါကျမ်းမာရေးကောင်းစေတတိကောင်းစေကာလတော့ငါ ငါလူရမယ်ဌာနကုသိုလ်တွေငါရအောင်ဖြစ်အောင်မလူခဲ့တဲ့အတွက်ကြောင့်အောင်မလေးအခုငါကိုယ်တိုင်လက်နဲ့တော့မကန့်နိုင်တော့ဘူးငါကိုယ်တိုင်အမြတော်ကျဲကျဲမဝနိုင်တော့ဘူးငါကိုယ်တိုင်ရေစက်ခွက်တော့မကင်နိုင်တော့ဘူးဆိုတော့ဒီအပူလောက်ကြီးတဲ့အပူဟာရှိပါဦးမလားအေးဒါကြောင့်ပြိဿအခွင့်အရေးကောင်းဆိုတာသဒ္ဓါကလည်းပြည့်စုံသာသနာကလည်းအစင်သိရှိ တတိကလည်းကောင်းကျမ်းမာရေးကလည်းကောင်းနေတဲ့အချိန်ဟာဌာနကောင်းမှုဟာပြုလို့အကောင်းဆုံးနေဟုတ်တယ်မို့လားမနဖမလူမဲသဘာခါမလူမဲနောင်တမလူမဲဟိုးနောင်တမလူမဲလူပြီးတော့စီမံငင်းနေတာဆွဲနေတာမနဖမမျိုးပါနဲ့ဒီနာရီနဲ့နောက်နာရီတော့ပြင်းတရားကစိတ်ချရမလားစိတ်မချရဘူးဒါကြောင့်ပြစ်စုံပန်တဲ့တဲ့အချိန် အခွင့်အရေးကောင်းဆိုတာပြိဿရအောင်ယူဖို့ဘယ်လိုအခုလားလိုအပ်တယ်ဒါကြောင့်အမြဲတမ်းမိမိတို့စားနေတဲ့စားဝူစားပြားဆွမ်းကလေးကိုတဏ္ဍာလီမဟုတ်ပေမဲ့သံသာတစ်ခွက်စားလေးကိုယ်တော်မှအခွင့်အရေးရအောင်မယူတတ်ရင်တော့ဌာနကောင်းမှုအတွက်နောင်တပူရပန်ရပါလိမ့်မယ်ဟုတ်ပြီလားကဲဌာနကောင်းမှုကဟောတာဟောနေရတာပါ ကျွတ်တော့မြန်မာနိုင်ငံဗုဒ္ဓဘာသာတွေကအလှဆိုတာမပြတ်တမ်းလှမနေဘူးလားလှတာပဲပြိဿဗုဒ္ဓဘာသာတော့အလှခံလို့လွယ်တာကတော့ကဘာမှမရှိတော့ဘူးဟုတ်လားအပြင်းလို့လဲဆိုရင်ဟာဟိုမှာအတန်ကျက်စက်နေတော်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 ဒီဒီဒီဆိုလဲလူလိုက်တာပဲသဘိတ်ပိုင်လာရင်လဲအဘာဖြစ်စီလူလိုက်တာပဲဗုဒ္ဓဘာသာတွေမှာလှတဲ့ဝတ္ထုပစ္စည်းနဲတာများတာပဲကွာရင်ကွာမယ် လူတာကတော့အခုလူတရားလိုင်းတရားလုံးကိုလှူပါလို့ပြောရင်မလှူတဲ့လူရှိသလားရှိပါဘူးလှူဘူးသလားလို့မင်းမလှူဘူးတဲ့လူရှိသလားရှိပါဘူးမရှိဘူးဟုတ်လားဗုဒ္ဓဘာသာတွေယုံကြည်စွာလှူနှုံးလို့တစ်ခါတစ်ခါကြရင်ကျွတ်တို့ကတိတိနဲ့အင်ကြီးမှလည်းတိနေတယ်ကိုယ်ကလည်းမပြောရဲဘူးအလှူကလှူတဲ့လူကတော့လှူနေတာဒါအင်ကြီးပဲဆိုတာတိပေမဲ့ကျွတ်တို့မပြောရဲဘူးဘာဖြစ်လို့လဲအလှူကတစ်ချိန်လေးခွေးတော်ပါတယ်
ကျွန်တော်ကလူတဲ့လူလူမတော့မတတ်နိုင်ဘူးလူပစေဆိုဒီလိုပဲနေရတာပဲပြောနေတာကဘုရားဘာသာတွေရဲ့တရားဆိုတာအလူနဲ့ပတ်သက်လို့အပြစ်ပြောစရာဟောစရာတော့ဘာမှမရှိပါဘူးဟုတ်လားကျွန်တော်ငငယ်တုန်းကကျွန်တော်ရွာမှာဆိုလို့ရှိရင်အလူခါနေဆိုရင်ဒါပဲပေါ်တဲ့အချိန်နှမ်းပေါ်တဲ့အချိန်စဘာပေါ်တဲ့အချိန်ပေါ့ကောင်းသူလေသမားတွေငွေရွှေတဲ့အချိန်ကြရ တဲ့ချင်းကောင်းကောင်းအဲ့ဒီအချိန်မှာခေအစားဆုံးတဲ့ချင်းလေးနဲ့အတန်ချက်ဆက်ကောင်းကောင်းလေးနဲ့လာပြီးတော့အလူခံတာပဲဟုတ်ကဲ့ခင်ဗျာကျွန်တော်တို့အခုအလူခံရတဲ့ကိစ္စကတော့ဘာအတွက်အလူခံပါတယ်လို့ပြောရင်ငွေမရှိရင်လေတောတူတောင်သားတွေသနာဖို့ကောင်းတယ်ပဲရှိရင်ပဲတည်းစီဆန်းရှင်းရင်စံတည်းစီစီရှင်းရင်စီတပလင်းဒီလိုလာလူကြတယ်အဲ့တော့ဒဂါကြီးတယောက်ကအတန်ချက်ဆက်ဖွင့်ပြီးတော့ဟုတ်က
ဒီလိုမျိုးကောင်းစီခေတ်ကကောင်းစီဆိုတော့အင်းကိုဝင်နှုတ်ဆက်ရတာပေါ့လူကြီးဆိုတော့နည်းနည်းပါးပါးပြုံးပြဟုတ်လားအဲ့တော့
အဖေဒီလေလာနှုတ်သက်ရောအဖေကဟဲ့ကောင်မင်းနိုင်ပြန်ဖို့ဆိုအလူခံတာဖဲနိုင်နေကွာဦးဇင်းတို့အညာမှာကဖះနိုင်ဘူးဘာလို့လဲရှိတယ်နောက်ပြီးတော့ရေးသေးပါလေအထွက်အဝင်လောက်တာကိုလည်းနိုင်နေကောင်မှနိုင်ကောင်းကြီးနိုင်ကောင်းကြီးဒီလိုပြောတာအော်ဖះဖះကနိုင်ဘူးလေဖះကံကရေမြောင်းနိုင်ဘူးလေပေါ့လေကျွတ်တော့ကတော့အဖေမေးတော့ကြားနေတာအဲ့တော့အဲ့ဒီအလူခံတဲ့တကကြီးကဘာလဲအကိုကြီးတဲ့ စိတ်ထဲမဆိုးနဲ့တော့တဲ့ကျွန်တော်လေအလူခံပြီးလို့အကုန်လုံးလဲပေါ်မှာရပြီတင်လာပြီးပြီတဲ့ကျွန်တော်ပြောတဲ့လှိုင်ကတော့အကိုကြီးတယောက်ပဲအမှန်ပြောရဲမှာတဲ့ဟာဘာဖြစ်လို့လို့ဘယ်ဖះကလှိုင်မို့လို့မဟုတ်ဘူးတဲ့ဘယ်ကလှိုင်မှမဟုတ်ဘူးတင်ကမိလှိုင်မိရဲ့ကြိုးနေတာပတ်စံကုစရာပတ်စံမရှိလို့လားအလူခံရလားသူ့လှိုင်ကအင်းကသူ့မိမဘောမိလှိုင်ဖြစ်နေတာဟုတ်လားအဲ့တော့ ပြောကျင်တာကဗုဒ္ဓဘာသာတွေလှူရဲ့နေရာမှာဘာတော်ညာတော်မှမေးရလားဟောနိုင်ပြန်ဖို့ဆိုလှူလိုက်တာပဲဘာလိုက်လဲမသိဘူးတကယ်တော့နောက်ဆုံးတော့မိလိုက်ဖြစ်နေတာဟုတ်လားမိလိုက်မိရဲ့ကြိုးကြိုးနေတာတဲ့ပတ်စံမတက်နိုင်တော့အကိုကြီးတဲ့ဒါကြောင့်ကျွန်တော်လဲငါနီးငါနဲ့ငါအလူခံရမှာပဲဆိုလှိုင်ပြန်ဖို့ကျန်တဲ့လှိုင်တော့မကျွန်တော်မိလိုက်ပြန်ဖို့ပါဟုတ်လားအဲတရားတရားကောင်းတဲ့နေရာမှာပရ
ဟုတ်လားဒါဆိုရင်အားလုံးတော့တို့တကားတွေမှာပေါင်းသူတော်ကောင်းနေဌာနကောင်းမှုတွေပြုတဲ့နေရာမှာရရောသလောက်လက်လွယ်သလောက်သီလကောင်းမှုတွေစောင့်တည်သမ်းမလို့ခိုင်းလိုက်ရင်အမြဲတမ်းလုံခြုံရမယ်၅ပါးသီလတောင်မှအိယာဝင်တဲ့အခါစစ်ကြည်သမ်းပြိဿ၅ပါးပြည့်မမလေးပြောတော့၅ပါးပြည့်။ ဟုတ်လားကဲ၅ပါးသီလမမြဲဘူးဆိုရင်တော့ထားလိုက်ပါဦးဒါကEverything Everytimeအမြဲတမ်းစောင့်တည်ရမှာမို့လို့တခါတလေတော့ချွေရမှာမို့ထားလိုက်ပါဦးကဲတလမှာဥပုပ်ကနေဥပုပ်ရှိတယ်နေဥပုပ်တနစ်ကိုမလေးပြာအသင်ချာလဲကျွမ်းလိုက်ကြတာဟုတ်လားခွင့်လူတော့ဈေးရောက်လာကြတယ်ဟမ်ခွင့်လူတော့ဈေးရောက်လာကြဘူးလား ဘုန်းကြီးတို့ကမိမဈေးဆိုင်လေးရောင်းပေးပါကျမမအားလို့ဆိုထွက်သွားတာအပြန်ငါကြတော့မိမပြန်လာတော့ဘုန်းကြီးတို့ကကြောက်တဲ့မုန်းနဲ့ရေးနေတယ်။ဘာရောင်းတာလဲဆိုသကောနှစ်ချက်ရှိတာတစ်ချက်ကိုဝယ်လဲလူကဝယ်သွားအဲ့ဒါကိုသူကကြောက်တဲ့မုန်းနဲ့သကောနှစ်ချက်ရှိရာတစ်ချက်ကိုရောင်းလိုက်သည်ရှိတော့ဆိုအဲ့ဒါကိုသူကကြောက်တဲ့မုန်းနဲ့ချာပြီးစားနဲ့ရေးတွက်နေဟုတ်လားအဲ့တော့မိမပြန်လာတော့ရှ
ตะเจ็ดจันทร์น่ะบ่ถ้าเนี่ยจ้องตะบงนี่เนี่ยโดรีเนี่ยตั่วเนี่ยดิหนีซ้ํามาเม้มมาเนี่ยเมนูเม้มมาตั่วก็ได้หุบตาบ่เอออัศเจ็ดจิตรเปล่าเลยนี่อะกูแกตะนิดกูอุบ่บ่ลาสิดิท่านน่ะลีดิเสร็จบ่อมลีถ้านี่เนี่ยอลีตะคอกอยู่ขึ้นนี่ล่ะหุบตาแกดิเสร็จอุบ่เนาะมะนิดก็69เนี่ยกုံแก่บิบันน่ะอุบ่ยาเนี่ย เดี๋ยวมา48องค์บ่ดอกกုံทวาบีงาโรอุโบสถ์เดเป็นอุโบสถ์มายะไล่เดซอดาเปลี่ยนตั่วจิซ้ํามาปริตะบันน่ะอุโบสถ์ยะตะเลฮะแม่วาเรยะเลตีจาซะล่ะฮะวาเรมาตะบี้รอโรอุโบสถ์รอสร้างมาเดตะไรมากินเนี่ยตุ้ยไล่ดอเลตะบี้รอโรบดีนี่ฉะบี้รอจี้รอจูเปียนมีฮะล่ะ อะไรตายเนี่ยด้้วยไล่ดอเลยปริกฉะมีเปียนมีอ๋อมะลิ2อย่างเนี่ยนาลีเมียนไล่ดอเลยมณีไนโนจูยะเมียนมีไอ้เนาะโหหาจ้องจูทีหาจ้องจูอุโบสถ์ชั่วไล่มั้ยซะเนาะ73อุโบสถ์เนี่ยปริตัยบะลောက်จังอ๋อมะลิไอ้เนาะสิ้นซ้าจีเนาะฐานะปิゅยะดาลွယ်ซะลောက်ตีละ6ปีโหจาเนาะโธปริตัยตลอดนี้ไม่ป่อฮู้ล่ะป่อดิเนเนนี้สิ้นซ้าจีซะฐานะปิゅเลยโซดากูป่ายเนี่ยงวยจี้ปิสิโกไม่ลุยาฮู้ล่ะ အဲ့ဒီငွေကြေးပစ္စည်းကအလကားရတာတော့ဟုတ်ရလားကဲချွေးနဲ့သွေးနဲ့နေပုံမရှောင်းမိုးရွာမရှောင်းအရက်နေပင်မရှောင်းဟုတ်လားရအောင်ရှားလာတဲ့ငွေကြေးပစ္စည်းကိုပိုင်ပြီဆိုတဲ့အချိန်မှာပိုင်ပါတယ်ဆိုတဲ့လောဘတဏ္ဍာမစ္စရိယကိုရဲရဲကြီးစွန့်ပြီးတော့လှူနိုင်ပါလေခင်နဲ့
ဘာတပြားမှမပြီးရတဲ့ဥပုံကြတော့ဘာလို့စောင့်မှုမေးနေတာလဲကဲပြိဿဥပုံစောင့်မှုလေးနဲ့ကျိုးစားကြည့်တာမှာပတ်စံကုန်သလားပြိဿရဲ့ဥပုံစောင့်တာနဲ့အလူတစ်ခုပြူတာမိမိလက်ထဲကငွေတွေဘယ်ဟာကအထွန်များသလဲမေးရင်ကဲလှူတာတော့မှရရရရလှူနိုင်ရတဲ့နဲ့ဘယ်သူအိမ်မှလည်းမချီရဘူး ဘယ်သူအိမ်မှလည်းမငားရဘူးဘယ်တမယုံမှမသွားကျင်တော့အိမ်မှာဆုံးကကြွားတယ်ခေါင်းကြီးနဲ့အရှင်မရသီလာလေးချင်းနေမှာဖရာဆိုရင်မရဘူးလားအမလေးအိမ်မှာဘယ်ကိုတော့မှမပြည့်ညင်တော့မှတီဗီကလွှင့်တဲ့ဥပုသ်သီလာလေးနဲ့ဂျွင်ရောမရဘူးလား ตีลากามุอควญเยโซรากะตะสิญญินลาซะโลจิ่นยาเดอไปงาเลเวตะสิญญินเนอะจิ่นโกกูลาบีหอดะบ่ล่ะแกปริตัยชิบ้าตีลาท่องตีไล่บีโซเรกะงาบาเรกะนี่ทุ่งไล่หอล่ะอ๋อกามิตุไมสาสาระเนี่ยมาอัพยามาสริยะวินมะลาบูล่ะตะชู่เตียโกมาณีเดเนาะกามิตุไมสาสาระเนี่ยอัพยามาสริยะโกเลเนเนลิชิ่นอ๋อลุ่ถาว ကာမေသူမိစ္ဆာစာရဆိုတာကသူတပားရဲ့တာမယာသူတပားရဲ့လင်းမှားရွေးနဲ့အိမ်တော်ကြီးဖောက်ပြန်မှုနဲ့ကာမဂုဏ်ကိုယူတာဟုတ်လားအပြာမစာရိယာဆိုတာကဇနီးမယားလင်းယောက်ချားဟုတ်လားကိုဇနီးဖြစ်ပါစေကိုလင်းဖြစ်ပါစေအဲ့ဒီဥပုသ်စောင့်နေနေမှာဇနီးမယားလင်းယောက်ချားအစ်အမှန်တော်မှာကာမဂုဏ်ယူခွင့်မရှိဘူးလို့ပြောတာရှင်းလား ဒါကြောင့်ကဲအဲ့ဒီကနေတဆင့်လာလိုက်တော့ဝိကာလဘောဇနာညသာစားတဲ့သိခါဘုဘောမဆောင်ရဘူးလားဟောပြိဿရင်အကျင့်မိုင်းဟာဌာနလို့မဟုတ်ဘူးသီလမှာအကျင့်နေပါမလားဘုလားအေးပြိဿရင်ရှစ်ပါးလုံးတွက်လိုက်မယ်ဆိုရင်ဒီအကျင့်ဟာလွယ်လွယ်လေးကျင့်လို့မရလို့တဲ့မြတ်စွာဘုရားကလူတာမန်နတ်တာမန်နေမကျင့်နိုင်နဲ့ညံ့ညက်သောဥပုသ်သီလလို့ဒီလိုချီးမွမ်းခဲ့တယ်ဟုတ်လား ဒါဆိုရင်ဒုရဂရမဘောင်သူတော်ကောင်းနေဟောရီဥပုသ်သီလာဆောင်ထင်းရမယ်ဆိုရင်ကာယကံနဲ့လွန်ကျူးမဲ့အဖြစ်ဒီဝစီကံနဲ့မဟုတ်တာတွေပြောမဲ့အကျင့်တွေကိုမရှောင်ရဘူးလားရှောင်လိုက်ပြီဆိုတာနဲ့တရလေးရှောင်လိုက်တဲ့ကုသိုလ်ဟာပြိတ္တယ်သီလနဲ့နေရတဲ့တဏှာကြီးတော်မှနှစ်တရာနဲ့သီလကင်းတဲ့လူတဲ့အသက်ရှိခြင်းတဲ့မြတ်တယ်ဆိုတော့ကဲသီလနဲ့အသက်ရှင်ရတာမမြတ်ဘူးလား အဲ့ဒီသီလဟာဘုရားအခုပြောကြည့်တဲ့အတိုင်းဆိုရင်ခက်ခက်ခဲခဲစောင့်ရတာဟုတ်ရလားမနေ့တချို့ကပြောသေးတယ်ဘုံဘုံနဲ့တပည့်တော်ကရှစ်ပါးသီလစောင့်တည်ရင်တဲ့ခုနှစ်ပါးတော့အပိုင်ရတယ်ဟမ်ရှစ်ပါးလည်းပြောသေးတယ်ဘယ်နဲ့ခုနှစ်ပါးအပိုင်ရတာလဲတပည့်တော်ဘုံဘုံသီလပြီးရင်တဲ့တပည့်တော်ကအစာရင်ရှိတော့ညကြရင်မစားရရင်မနေနိုင်တော့လေတဲ့ဝိကာလဘောဇနာကြရင်တပည့်တော်လက်မှတ်လေးနှစ်ဖ
ကျေးဇူးတင်ပါတယ်ဘုရားရှင်ဘုရားရှင်ကတမနာကတံရှစ်ပါးသောအင်္ဂါနဲ့ပြည့်စုံတဲ့ဥပုဂ္ဂိုလ်ပေးပါလို့တောင်းတာကခုနှစ်ပါးဆိုကြတဲ့ကဥပုဒ္ဓိတာဖြစ်ပါအောင်မလားဟင်ဘောသူတို့ကပြောလိုက်ရင်သီလသီလလို့ပြောရင်အမလီအစာရင်ရှိရတဲ့ဒုနာရတဲ့ခါကြိုက်ရတဲ့ကျောင်းကဘုန်းကြီးတွေတော့အစာရင်မပါတာကြဟမ်အဲ့တော့ပရိသတ်စဉ်းစားဌာနချက်မြတ်တဲ့သီလအခွင့်အရေးကိုယူမယ်ဆိုရင်
لو ما يابولا يا ري لازم تني غوناي غوناي ما غادي ليزا شيو بو شيري ليزا شيو بو غو بي او ما جو او ما با او ما بيو ما جا او شبا دي لا غولا غا جوزا لو يا او يومي لو اكو شي نيغا ไคมาเดตันเนฐานฉะถาดีตะเนอะด้วยมะเตมะชิ้นมาอุบุตีละโซดายูโลไม่อยากวุล่ะไม่อยากวุถ้าจอกปิสุบันเตเดตะติก้องจำมาเยก้องตานนาด้วยมาอัตตะชิ้นนี่แหละอควินเยหาอก้องซုံးเมโซดาเอ้อหากูပြောดาเฮ้ยล่ะ
ဒါဆိုရင်ဒါနတော်လွယ်လွယ်လေးပြုပါတယ်သီလရောက်တဲ့အခါကျတော့တယောက်နဲ့တယောက်အတိုက်ခံနေပြောကြရတာသတ္တဝုဘုံရတယ်ကြွားလို့ကြွားသုံးဘုံကျန်တယ်ပြောလို့ပြောကဲဒါဆိုရင်ဦးဇင်းတို့ပရိသတ်ကိုဦးဇင်းကအကုန်လုံးကြည်ကြည်နဲ့နဲ့၄၀ရှုဘုံလုံးရတဲ့ပုဂ္ဂိုလ်လေးလို့ကဲပြောပါပြီလက်ခံပါပြီတဲ့ဌာနပြီးတော့သီလသီလပြီးတော့ဩအစဉ်ဤတော့သီလပဲဘာဝနာဆိုတာဘာလို့တာလဲ ဘာဝပွားတာလဲဖြောင်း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 နဲ့ပရိသေစိတ်ပြောလားဟမ်ဂုံတော်တော့ပွားကြပါတချို့ကဂုံတော်ပွားတာဟောအရဟံအရဟံအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားအရဟံလူလက်မြမသတ္တဝါတို့ဤပူဇော်သူကိုခိုင်းတော်မူတိုင်းသောမြတ်စွာဘုရားအရဟံစိတ်ကိုယ်ရနိုင်တော်မှာမကောင်းမှုအကုသို့ပြုတော်မမူသောမြတ်စွာဘုရားဆိုပြီးတော့ ကုန်းကိုအာယုံပြူတာတော့သိမရှိဘူးသူကအပိုက်ရင်မြောင်ဖျောင်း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 ဟာပရိသတ်ကြီးပရိသတ်နေတာမျိုးဆက်တဲ့နဲ့ဆွဲနေသလားအောင်မရဟုတ်လားအဲ့တော့အဲ့ဒီလိုတမထဘာဝနာဟာပရိသတ်ကြီးကုသိုလ်ရပါမလားစဉ်းစားကြည့်ဂုံတော်ပွားတဲ့ဆိုတာမြတ်စွာဘုရားရဲ့ဂုံကိုအာယုံပြူပြီးတော့ဒီဂုံတော်ပေါ်မှာစွတ်စွတ်တိုက်တိုက်ပွားရင်းနဲ့တမာတိတီအောင်ထူထောင်ရတာအဲ့ဒါကိုပဲ
မှာဓမ္မဂတိကများတော့ခတ်တယ်မဆိုင်တဲ့လူတွေဝင်ပြောမိတာအဲ့ဒါရွှေတဘုံပေါ်မှာဒဂါကြီးတယောက်အဲ့လိုဒဂါကြီးလို့ဂုံတော်ပွားတာလားမှတ်မှတ်ဗျာတဲ့ဘာဂုံတော်လဲအရဟံဂုံတော်ပါဗျာတဲ့ဒဂါကြီးအခုဘာလို့ပတိကိုအဲ့လိုစိတ်ထားလဲဟာတပိတော့အကျဉ်းများများရအောင်တပိတော့ထိတ်ထန်ထားလို့ဗျာတဲ့ဒဂါကြီးအကျဉ်းများအောင်ပွားတာလားမြတ်စွာဘုရားရဲ့ဂုံကိုအာယုန်ထဲမှာပေါ်အောင်ပွားတာလားဆိုတော့ကိုတော်ဘုရားတော်ဟုတ်လားမကြည့်တော့ဘူးဟုတ်လားဩပါဟုလို့တခါကြီးကိုမြင်မြင်ကျုပ်ကမေတ္တာတောင်းဝင်လို့ပါလို့ဘယ်ဘဝဆွေမျိုးတော်ခဲ့လဲမသိဘူးဆိုအမလေးညနာအချိန်နေကြည့်ပြီးလေးသာပြောင်းပေးရဟုတ်လားကျုပ်ကတရားဟောတာပါလို့တခါကြီးကိုအကျိုးရှိအောင်ပြောခြင်းလို့ပါဆိုအမလေးအဲ့ကြမှာပြုံးပြီးတော့လာလို့ကျုပ်အထံဂုံတော်အနက်လေးတွေသင်ပေးမယ်ဆိုစာလေးနဲ့ရေးပေးပြီးအလုရှုပ်ခဲ့သေးတယ်ဟုတ်လားအဲ့တော့ဦးဇင်းကဒဂါကြီးကိုပြောတယ်ဒဂါကြီးရဲ့လို့ဉာဏ်ဉာဏ်အချင်းချင်းရခြင်းအဲ့ဒီလိုစိတ်ဆရာမလိုဘူးကျုပ်နီးပေးမယ်ဆိုတော့ तू ကအဟုတ်မှန်လို့အလိုပြောရမှတော့ကိုတော့ဘလို့စက်မှလုတ်ပါအောင်ဆိုတော့ဒဂါကြီးလို့ဟိုတော့ဖိုးသူတော်ကြီးတယောက်ပရိစိတ်တယ်တဲ့ तू ကအနေစာဒုက္ခအနတ္တ၆တလုံးချတယ်အနေစာဒုက္ခအနတ္တ၆တလုံးချတယ်နောက်ကြတော့ तू ကရှည်တော့အနေစာဒုက္ခအနတ္တမဆိုတော့ဘူးလို့၎င်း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 ကိုချသွားတာလို့အဲ့တဲ့ဉာဏ်သာရှိဦးမလားဗျာလို့အဲ့ဒီလိုစိတ်ပါလားဆိုသူသဘောပေါက်တော့ဟောဟုတ်တယ်နော်တဲ့တတိတော်ကခုံကိုအာယုံမပြုတ်မိဘူးတဲ့ဟောဘာပဲပြောပြောပရိသတ်သာသနာပြုတယ်ဆိုကျမ်းပါပြုရတာပဲဟုတ်လားအဲ့တော့ဘာဝနာမှာသမထဘာဝနာရှိတယ်ဝိပဿနာဘာဝနာရှိတယ်တရားအမထုတ်နိုင်ရောဂုံတော်တစ်ခုခုအာယုံထဲမှာပေါ်အောင်သမာဓိတည်အောင်ပွားနေရောအကျိုးတော်မြဲသလားသို့တော်ပရိသတ်သမထဘာဝနာဆိုတာကတော့ဝိပဿနာလောက်မမြင့်မြတ်တာတော့သိကြတယ်ဒီတော့ဒီတဲ့မြင့်မြတ်တာလိုချင်တယ်ဆိုရင်ဝိပဿနာဘာဝနာအာထုတ်ဖို့ရောမလိုအပ်ဘူးလားပရိသတ်စဉ်းစားတော့ဒါနာပြုတယ်လွယ်တယ်ကိုမပြုတ်နိုင်ဘူးကိုသားသမီးကိုကြောက်လွတ်ပြီးတော့လူခိုင်းလို့ရတယ်မရဘူးလားသင်္ကန်းလူမလား ठी လူမလားဖနက်လူမလားသိမ့်ဘလောက်လူမလဲသားတို့သမီးတို့သွားကြစမ်းမေတိမကိုရင်ဆရာတော်လေးမင်းညာကဟောသွားတာငါဆယ်သိန်းစုတာကလူမသိအောင်ဟောလူကြစမ်းဆိုကဲလူခိုင်းရမရဘူးလားသာမလားမနက်ပိုင်းညအကြောင်းတကား၄နိုင်ဆိုထဖွင့်ထားမယ်ကဲပြောချင်တာကဒါနပြုတာမလွယ်ဘူးလားလူကြုံပင်းရောမရဘူးလားအမေရိကန်လှမ်းလွှင့်ရောမရဘူးလားဗုဒ္ဓဘာသာလှမ်းလွှင့်ရောမရဘူးလားရတယ်သီလအငားနဲ့လုပ်လို့ရရလားဟောတသင့်မြင့်တယ်လို့အလုကရောတသင့်မမြင့်ဘူးလားကဲအဲ့ဒီတည်းမြင့်တဲ့သမထဘာဝနာငားလို့ရသလားဝိပဿနာဘာဝနာတရားရှာရင်ဘယ်မှာတွေ့ဟောဒါလည်းအကုန်ပြီတယ်တကယ်အဲ့ဒီကိုမှဘယ်နှကားရှာလဲသိညာတွင်မင်းမစိုးတော့မစိုးသိညာတွင်တော့ရှာတယ်ဆိုတနေ့မှရက်ကောင်းဘလောက်ရှိနေ။တကြံကဘယ်နည်းရှိနေ။သတိတော်တို့365ရက်အထက်မှာတကြံ5ရက်တော့ရှားပါလေ။ကျန်တဲ့360ကတော့တပြေတော်တို့ဘာလုပ်နေလဲ။ဟုတ်လား။ပြိတ္တကြီးတခါတခါအောင်းဖို့ကောင်းတယ်မြန်မာလူမျိုးတွေလေ။တကြံတွင်းမှာပဲဒုံတစ်ပေါက်ဝှက်ရတယ်။တကြံတွင်းမှာပဲတရားအထောက်ရတယ်ထင်လားမသိဘူး။အဲ့ကျလူရပြီပြုံးလာပြီ။ကျောင်းဘုံကြီးကိုယ်ခမ်းမှာဘူးပြီးရတော့တာပဲဟုတ်လား။အဲ့တော့ပြိတ္တကြီးတကြံနေဒီစင်မာနေနှွေနေဆောင်းနေမိုးနေလုံမနေနဲ့အကောင်းဆုံးကအိမ်မှာနေအထွန်းရောနေတိုင်းအထုတ်လို့မရဘူးလား
ကိုယ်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 
ဘုန်းကြီးရောက်မလာဘူးဘုန်းကြီးရောက်တရားကိုစီကန်းနဲ့အချိန်နဲ့ထွန်းရမှာနော်၅နာရီထိုင်ရမယ်၅နာရီဈေးညံလျှောက်ရမယ်ဆိုတော့တပည့်တော်တို့လေနေတိုင်းနေတိုင်းကတရားရှိတော်ဘုရားနဲ့မတော်နေကြဆိုတော့ငွေချင်းတွေသွားရှာလိုက်အောင်မယ်ဟောဟိုမှာကြတော့တိပင်အောက်တိုင်းအမဘိုင်းနဲ့ကျမစိတ်သားအမ၅ကြောင်မလေးစိတ်သားနဲ့၅ကြောင်ဝတ်သားအကုန်အလှည့်ကြအလဲစားပြီးတော့ ပြောလိုက်တာတခါတည်းသားကြောင့်သမီးကြောင့်ဆွေကြောင့်မျိုးကြောင့်ပစ္စည်းကြောင့်အကုန်ပြောပြီးတော့ငိုချုံပြီးတဲ့အုပ်ဘုံတော်ပြီးပြီးပြန်ကြရအောင်တဲ့ကောင်းလိုက်တဲ့အုပ်ဘုံ၅ကြောင့်အုပ်ဘုံ၇ကြောင့်အုပ်ဘုံဟုတ်လားအဲ့တော့ပြိဿစဉ်းစားနော်ဘာဝနာတရားဆိုတာကပို့ပြီးတော့အရေးကြီးတယ်တတိနဲ့ကောင်းမှာကျမ်းမာရေးနဲ့ကောင်းမှာကျမ်းမာရေးကောင်းပြီးတတိကမမှန်နိုင်ရောရပါမလားတတိကကောင်းပြီးကျ
ဒီအခွင့်အရေးတွေကိုလက်တကန်းလေးဆိုကြတယ်မဆိုင်တဲ့လူတွေဝင်ပြောမိတာအဲ့ဒါရှင်တွေကိုမှအသက်ရှင်ခွင့်ရနေတဲ့အခွင့်အရေးကောင်းတွေကိုဘာဝနာတရားကိုပွားရင်းနဲ့လေရအောင်ယူလိုက်စမ်းပါဒါဆိုရင်အခွင့်အရေးကောင်းကိုရအောင်ယူတတ်တဲ့အခွင့်အရေးသမားဆိုရင်ပြည်သားရေဘဝအတွက်စိတ်ချရတဲ့ချမ်းသာတွေမှန်တာဘူးလား အခုတော့ဒီအခွင့်အရေးဒါမယူတာဟိုအခွင့်အရေးတွေကျတော့လူရဲ့နေကြတာပဲဒီအခွင့်အရေးတွေလေဟမ်ကဲအာလုံတော်တို့တကားဓမ္မပေါင်းသူတော်ကောင်းနေဟောင်းလုံမြောက်လို့နှစ်တေကိုရောက်တဲ့ဟောဒီဓမ္မသဘင်မှာနှစ်ဦးကာလမှာအာလုံကိုမှားလိုက်ချင်တာကအခွင့်အရေးကောင်းတွေကိုရအောင်ယူပါဟုတ်ရဲ့လားကဲအခွင့်အရေးကောင်းတွေဆိုတာအဝေးကြီးမှာဟောရလား အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေတတိကောင်းကောင်းနေကျမ်းမာရေးကောင်းကောင်းနေသာသနာတွင်မှအသက်ရှင်နေခြင်းသည်အခွင့်အရေးကောင်းပါပဲ။ဟောဒီအသက်ရှင်ခွင့်ရနေတဲ့အချိန်မှာဒါနကုသိုလ်ရအောင်ယူပါသီလကုသိုလ်ရအောင်စောင့်တည်ပါဘာဝနာကုသိုလ်ရအောင်ပွားများပါတဲ့ဒီနေ့မနက်ဖြန်မပြောနဲ့ဒီနာရီနောက်နာရီတော်မှ တတိကောင်းပါမယ်ကျမ်းမာရေကောင်းပါမယ်လို့ဘယ်သူမှမပြောနိုင်ပါဘူးเนาะဒါကြောင့်ဘုရားရှင်တွေကဒီသဗ္ဗညုတ္တရှင်ညာတော်ရှင်တွေဆိုတော့သိတယ်ဖရာတိုင်းမှာတဲ့ဩဝါဒလေးတစ်ခုရှိတယ်ဇာယတဗိကဝေမပမ္မာဒဋ္ဌမာပစ္စဝိပတိသာရိနောအဟုဝဋ္ဌအယံဩအမကံအနုသာသနိ ဧကဝေပရိသနိဗ္ဗာန်ချက်သာချက်သမိတို့ဒုံမေသင်ချက်သာချက်သမိတို့သည်ဇာယတရှုကြကုန်လို့မကြကုန်လို့သင်တို့ရထားတဲ့ယုတ်တရားနန္တရားကြီးကိုအလကားပြစ်မထားကြပါနဲ့ဘာဝနာတရားများနဲ့ပွားများကြပါကုန်လို့တင်တို့ရထားတဲ့ယုတ်တရားနန္တရားကြီးကိုဧကာစာကာမဂုဏ်မိဝဲကနဲ့အချင်းကြီးမပြုံးနဲ့တဲ့ ภาวนาเตียะโซเรอเมษงเตียะเลเนี่ยชุบว้าจักบาเด้หอล่ะมหาปมาตถาตันโยสิงฤยเปาะชวนมุ่ยฤยมิราโยกาตินโนมันดีไล่จักบากงลินเนี่ยตติฤยก็ปริตะบะลောက်ก้องเนี่ยเปาะๆตาตมิสวยမျိုးปิสิองค์สาตันโยเนี่ยจูฤยก็หน่องพွဲทาတော့ยิตาตั้วโพนีนีตาตาไอ้มาတော့มา အိယဝင်္ဂာနီတစ်ချိန်တော်မှမရှုဖြစ်တဲ့လူတွေအများကြီးပဲဟုတ်လားမဟာပမာတထသာယောဇင်ွေပျော်ရွှင်မွေ့၍မိသာယောဂသင်တို့မနေလိုက်ကြပါကုန်လင်ပစ္စာတယွေကြီးရင်သရသင်၍မကျင့်နိုင်လောက်သေးခြင်းရောက်မှနောက်ကာလ၌ဝေပတိသာရိနောအတယွေငယ်ငယ်ရွယ်ရွယ်ကျမ်းမာမာတတိကောင်းစဉ်ကာလတုန်းက နာသီဒါနလေးနဲ့သာပျော်ခဲ့တယ်သီလတွေမှာယုံနေခဲ့တယ်ဘာဝနာတွေမှာမိနေခဲ့တယ်လို့ခံပြင်းတဲ့နှလုံးမသာခြင်းသည်မဟာဝဋ္ဌပုရှိန်ဒေါသဒေါမနာဖြင့်သောကအဖျားများသင်တို့မဖြစ်ကြပါကုန်လင်အသက်မကြီးသေးဘူးဆိုပြီးကိုကိုကိုထင်ထားရင်တော့နောင်တကတော့မရသေးတာအမှန်ပါပဲဟုတ်လား
တပြေတပြေနဲ့အိမ်ရာထဲမှာလဲပြီးတပြေတပြေနဲ့နာရတရားတွေမအားရကြလာပြီးတပြေတပြေနဲ့တတိရိကင်းလာပြီးတပြေတပြေနဲ့ထိုင်လို့တော့မပိုင်တော့မကောင်းတော့ဘူးဆိုရင်အဲ့ဒီအချိန်ကြတော့မှပရိသတ်ယောဂီရောဟောဆောင်လေးတွေနဲ့ကိုယ်အိမ်ရှိကဖြတ်သွားဖြတ်လာတယ်မြင်နိုင်အောင်မလီငါလီဟောဆောင်စင်က ကျမ်းမာရေးကောင်းစဉ်ကာလတတိကောင်းစဉ်ကာလတော့ကအလူလေးနေပဲကျင်နေခဲ့တယ်။တီလာလေးတောင်မှငါမမနေကြိုးစားခဲ့ရတယ်။ဘာဝနာတရားကြတော့ငါမပွားများနိုင်ခဲ့ဘူးတဲ့။အမလေးအခုချိန်မှာငါဒါတွေမလုပ်နိုင်တော့ဘူးလို့ကိုကိုကိုတွေးတဲ့အိယာတွေကအတွေးဟာပြိတ္တိဘလောက်ပင်မနိုင်မလဲဆိုတာအခုတည်းကကြိုတွေးကြည့်ပါလား။ ဟုတ်လားနောင်တာဆိုတာမရနိုင်ဘူးလားရနိုင်တယ်ဒါကြောင့်နောင်မနောင်တာမရပါစေနဲ့နောင်မရတဲ့နောင်တာဆိုတာကမျက်ရည်ပဲအဖို့ကြံပါတယ်ဟုတ်လားဒါကြောင့်အလုံးစုံတို့တရားဓမ္မပေါင်းသူတော်ကောင်းနေနောင်တာမရဖို့ရန်အတွက်ဖျားရှင်တိုင်းဖျားရှင်တိုင်းကဟောဒီဩဝါဒပဲပေးခဲ့ပါတယ်မမမတထသံယောဇဉ်ငွေပျော်ရွှင်မွေ့၍ မိသာယောဂသင်တို့မနေလိုက်ကြပါကုန်နဲ့ပိသာတည့်ရွယ်ကြီးရဲ့သရာသင်၍မကျင့်နိုင်လောက်ပြေးခြင်းရောက်မှနောက်ကာလ၌ဝိပတိသာရိနောအတည့်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလတုန်းကငါသည်ဒါနသီလဘာဝနာတရားကိုအသွန်ခွန်ဆိုင်မပြုဖြစ်ခဲ့လေခြင်းကိုလို့ ခံပြင်းတဲ့နှလုံးမသားခြင်းတို့သည်မဟာဝဋ္ဌပူရှိန်သောတာဓမ္မနာဖြင့်သောကအပြားများသင်တို့မဖြစ်ကြပါကုန်လင်သတ္တမထို့ကြောင့်ဒုံမေသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်ပုတ်ဘေဝမအိုသေးခင်မနာသေးခင်သေမင်းအရှင်မခေါ်ခင်ကသိွှင်ကိုယ်လံခန္ဓာစွန့်၍ ယဉ်ယမမရှိနေတဲ့အခုလိုကာလမျိုးမှာဒါလည်းကဲပြိတ္တအိုပြီလို့ပြောလို့ရသေးလားမရပါဘူးတရားနာနိုင်သေးတယ်တရားထိုင်နိုင်သေးတယ်တတိကောင်းသေးတယ်ဆိုရင်ပြိတ္တရေသာမအိုသေးပါဘူးဟုတ်လားငယ်ချင်းသလောက်ငယ်ပြိတ္တတရားမနာနိုင်တဲ့ယောဂမထိုင်နိုင်တဲ့ယောဂတတိခင်းတဲ့ယောဂရနေပြီဆိုရင် तू ငယ်ပေမဲ့အိုရာကိုနားလည်အောင်သဘောပေါက်အောင်လုပ်တာအိုတယ်ဆိုတာကတတိလည်းမကောင်းတော့ဘူးကျမ်းမာရေးလည်းမကောင်းတော့ဘူးတရားလည်းနာပြန်ရင်နာကြရင်လည်းပျောက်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 ပြက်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 သွားတယ်ဆိုရင်တော့ဒါအိုတဲ့အပိုင်ရောက်လာပြီပေါ့ဟုတ်လားဒါကြောင့်အိုတဲ့အမေကြီးတွေကလည်းငါမအိုသေးဘူးငါကြိုးစားအားထုတ်အောင်မယ်ဆိုပြီးတော့သောနာသီရိဘိက္ခုနီမကြီးရဲ့ဇွဲမျိုးထားရင်တရားမတွေ့နိုင
ကိုယ်ကိုယ်အတင်းပြီးတော့ရှိရာမိနေတဲ့တတိတွေကိုပြန်မတွေးပါနဲ့အနာဂတ်မနက်ဖန်ဆိုတာကိုကြိုးစောင့်မနေပါနဲ့အခုဘောဘေဝမအိုသေးခင်မနာသေးခင်တိမင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုယ်လံခန္ဓာဆွမ်း၍ ยัญญะมามาสิณีเดตติก้องณีเดอคุกาละมาดาละเยโตเมเตยโยคิยะปองเตตะการะมาป้องตุรอก้องโตติโตเมโนบวะโบกะนิพพานะโกมุขฌายะยองอะจินกองผิดเตธัมมังธานะทีละตมะทะภาวนาวิปัสสนาภาวนาโซเรอะกองทรงเตยารอเมกโกภาวิยาทานณีไรณีไรอะฉิ่งไนมา ကောင်းစွာမသွေကြိုးစားရွေးပွားများအားထုတ်ပါပေ။ဘုရားဤတေကဝတ္တုမကံသင်္ဒရာမှာပေါင်းသူတော်ကောင်းတို့အတွက်အမကံငါဘုရားရှင်အဆူဆူလို့ရယ်ပြိတ္တရဲ့ဘသူကမှာခဲ့တာလဲ။ဘုရားတိုင်းကမှာတာမိတိမကွန်ကြီးခိုင်းနေတာမဟုတ်ဘူး။ဟုတ်လား။အမကံငါဘုရားရှင်ကိုတော့အမျက်ကြီးလို့ อนุตาตะนิตะตะปะลงไล่นาจินทงอะเตอะสงอะมะโอวาทะทานนาติขอติมุขฌามะตวิผิดปาบิโดตะติ
alone or do present a queen yare a chima, dana ya of you like ba, dila ya of something like ba, bawana ya of one ya like ba, dana dila bawana in a pioni, a holy bogo adwa, chosa shikuni, then a lonely, mingala a bone, jizone, nimia mingala, chibavi, mingala bone, jizone, nimia mingala, chiaun lupa. Hodemola. Eri kudore ne dini mingalave, akudore kene mingalave, daja, chausa shiku ne, nesan, ne hong kong lo, chausa kugune, nesante yao ye, koma, mabuyare kudore dwele, nona, mabshimizene, yumire akudo dwele, nona, mabshimizene, pijare, piesopa, hori achema, tana dila bawanada, yao, pue, nonda, sora, si omala. Masira Buddha Jau Mao Kana Vira Dita Kana Dita Hi Dosari Nagati Vayamiyata Kano Badi Badi Do Lala Odiya Nala Javare Aluno Dagarama Bandura Gaundo Tome De Dagarama Bandura Gaundo Di Kana Agubji Zoban Dere Yani De Akwini Gaundi Go Kana hori bjizo bandere achinka lama, tadi gong gong chama yi gong gong ne, tadana ro rima atashin kwen ya nire akwen yi gong nigo, ma wira dita, malweja, machoja, la maloja vazi gong ne. Kana dita hori akwen yi gong nigo, lweja, choja, la lo dwaja re bogo ro di, Dosari dosani naunda puvam piyada babi. Kanonga payaje goromya maino mulai de kwee gong sora. Badi badi do adega ajangi lem ho babu. Anaga adwalem ho babu. Yezo bantere hori achinima. Tadi gong gong jamai gong gong ne. Tadana ro dwema adashinyengu subare re dajau. Badi badi dopne nuye ladagami ma chaya lo nebabe ik. Tadama tojao dome de dagarama bongdura gongdo di. Tagadhiwa mimiye jivawa ajyoziwa ne bawa tadara ajyoziwa go lagau. Paradhiwa duravaye divawa ajyoziwa ne bawa tadara ajyoziwa go lagau. Vāyamiyātā nirāyī nirāyī achināyīpā Kāuswāmadvī jūzāyī ātū apāvī dhātadhī Dīdhidāṁ dhūdhā bodhīnā dhūnētā vādhamā dhīdhānāṁ Abhīnādhanā sēdhīnā dhādhū dhādhū dhībhādhādhā Tāna ōdeya nālā jābāre miyārgārāma bāṅdhūrā gāṅdhū Tōme te dhārāma bāṅdhūrā gāṅdhū dī Dūtā bodhīnā dhāna dīlā tamā dīkīnyāne sāshyantā Bhūtūtā bhyābhyāgū bīśvānā mūtā bhyāshyankarā bhyājī Tāndhīkā vatāntā mā dhītītāntā sīkhāngā hojā atā Ima dhamma dhidhanam pyezo bantere Yanire akwenye loma masure adwajyao Akwenye aya yuboya yita hoja ade idhya dhidhanaro miyako Tune dawa gaunswa yudhi naja jakom jiti pshyewe Avina nana sedina alonita shwela Vamya vanda piti pshya jakolaya Avina nana sedina hori koro, layo dhamayon jado, doyon tayon libe, hobiro piano me, omele dia liga danai, joyon libe, sire do lo. Teari asyeji naya me lo, sitema chendab jido, manalaya lo mea, amalu amaya chyange jame soye, preda ye, abjeti me soye lo, nene li senye java o, natam jiva o, Jigoro hova gang hova lama le dawe hoge vivavi Sangamane na biro diva balemo bian biro yao ya bian mi
ตาตมิเจนากูเจนสาเดเมซอยิงขะญาโตตาลีตาจุซอยิงฮ้องไคมาบ่ฮู้ตาตีจาบาเดถ้าจองตาตมิเจนกูเจนสากีเลนเปียซาเดสิลีเมียนๆเวนชวนๆเปียๆวันเหมี่ยววันตาปิติพยายะกงเลยะตาดูตาดูดีตาดูตาดูตาดูโลขอดอ ดูรอกองตุเมลองดูเยกองเมเดจุยจอตังโกบาตะทาตุงญิงตุงวา